ချင်လွတ်မြောက်ရေးတပ်မတော် KIA နဲ့ပူးပေါင်းတပ်တွေကိုတိုက်ခိုက်ဖို့အတွက်အာဏာသိမ်းစစ်တပ်ဟာအင်အားထောင်နဲ့ချီအုံပြုပြီးစစ်ကြောင်းထိုးနေရလို့မြေပြင်စစ်ရေးတည်ရင်းမြစ်တွေက ARD ကိုပြောပါတယ်။လက်ရှိမှာတော့တမ33အပါအဝင်ကတာမျိုးဆောင်တပ်ခမာရ309နဲ့ကျိုင်းတုံအခြေဆိုင်တရီကန်ဒေတာတိုင်းစစ်ဌာနချုပ်လက်အောက်ခံတပ်ဖွဲ့ဝင်တွေဟာကချင်ပြည်နယ်ရဲ့တကဝဖြစ်တဲ့မော်လူမျိုးကိုမေလ9ရက်နေ့ရောက်ရှိထားပြီဖြစ်ကြောင်းသိရပါတယ်။ဒီစစ်ကြောင်းဟာပြီးခဲ့တဲ့မတ်လကတည်းကမန္တလေးတိုင်းတကောင်းမြို့ကိုတလနီးပါးကြာထိုးစစ်ဆင်ခဲ့တယ်လို့စကိုင်းတိုင်းအတွင်းကထီးကျိုင်ကတာအင်းတော်နဲ့နဘာမြို့တွေကိုစက်တိုက်ဆိုသူတို့တိုင်းပိုက်လာခဲ့တာဖြစ်ပါတယ်။အခုလိုအင်အားအလုံးအရင်းနဲ့နေဆက်မြို့တွေကိုထိုးစစ်ဆင်လာတာဟာNUGရဲ့အညာဘက်ကစစ်ဒေတာတွေနဲ့ကချင်ပြည်နယ်အကြားကအဓိကဆက်သွယ်ရေးလမ်းကြောင်းတွေကိုဖျက်တောက်ဖို့ရည်ရွယ်တာဖြစ်တယ်လို့လည်းစစ်ရေးလေးလာသုံးသပ်သူတွေနဲ့မြေပြင်သတင်းရင်းမြစ်တွေကသုံးသပ်ပြောဆိုထားကြပါတယ်။ဒီကချင်တကားပေါက်ကိုရောက်လာတာပေါ့အဓိကလည်းသူတို့ကဒီကချင်တကားပေါက်ကိုရောက်ချင်တယ်ကချင်ပြည်နယ်အတွင်းကိုသူတို့စစ်အားဖြည့်တင်းနေတာပေါ့ကျွန်တော်ပြီးခဲ့တဲ့ကာလတစ်လျှောက်မှာကရေချောင်းကိုပဲအသုံးပြုရတယ်ပေါ့နော်အဲ့ဒါတစ်ပိုင်းပြီးရင်ကျွန်တော်တို့ကချင်နဲ့ရှမ်းမြောက်ကိုကျွန်တော်တို့ဒီစကိုင်းတိုင်းအစုံကပေါ့နော်ကျွန်တော်စကိုင်းနဲ့ကချင်အစုံကလေသူတို့ကဖြတ်တောက်ပိတ်ဆို့လိုက်တဲ့အနေအထားမျိုးပဲနောက်တစ်ချက်ကတော့ကျွန်တော်တို့စကိုင်းတိုင်းအောက်ပိုင်းပေါ့နော်ရှင်းမကွေးရခိုင်ဒေသတွေကကျွန်တော်တို့ကချင်ပြည်နယ်နဲ့အလော့စီဆက်သွယ်ရေးလမ်းကြောင်းကျွန်တော်တို့ဒီအေယာဝတီမြစ်ဝှမ်းပေါ့နော်အေယာဝတီမြစ်ဝှမ်းမူးမြစ်ဝှမ်းဘက်ကနေဆက်သွယ်ရေးလမ်းကြောင်းဖြတ်တောက်ခံလိုက်ရတဲ့အနေအထားမျိုးရဲ့သူတို့ကတော့မန္တလေးမြစ်ကြီးနားလမ်းကြောင်းကိုဆက်သွယ်လို့ရသွားတဲ့အနေအထားမျိုးဖြစ်သွားတဲ့အပြောင်းလဲပေါ့နော်စစ်မျက်နှာစာအပြောင်းလဲစစ်ရေးချိန်ခွင်ရှာအပြောင်းလဲအထိတွေ့ရတယ်လို့ပဲကျွန်တော်တို့ကတော့ပြောရမှာဖြစ်ပါတယ်အခုလိုတကောင်းထီးချိုင်းကနေမော်လူအထီကုန်းလန်းကျောင်းကိုအာနာသိန်းစစ်တပ်ကပြန်လဲထိန်းချုပ်ဖို့ကြိုးပမ်းလာတာဟာကချင်နဲ့ရှမ်းမြောက်ဒေသရဲ့လက်နက်ခဲယမ်းလမ်းကြောင်းတွေကိုပိတ်ဆို့လိုက်တာဖြစ်တယ်လို့လဲ CDM ပူကြီးစီရောကထောက်ပြပါတယ်။ဒါအပြင်ကချင်စကိုင်းနဲ့အေယာဝတီမြစ်အနောက်ဘက်ခြမ်းမှာရှိတဲ့ချင်းနဲ့ရခိုင်ပြည်နယ်အထိဆက်တွဲထားတဲ့အဓိကဗျူဟာမြောက်လမ်းကြောင်းတွေကိုပါဖျက်တောက်လိုက်တဲ့သဘောလည်းဖြစ်တယ်လို့ဆိုပါတယ်။တစ်ဖက်မှာလည်းအာနာသိန်းသမ္မတဟာတိုင်းသားလက်နက်ကင်အဖွဲ့တွေကိုဇွန်လလကုန်အထိရက်ပေါင်း100ကြာငြိမ်းချမ်းရေးဆွေးနွေးဖို့ဖိတ်ခေါ်ထားပြီးမဲ့လက်နက်ကင်အဖွဲ့အများစုကတော့ညှင်းပယ်ထားကြတာပါ။အခုလိုအင်အားသုံးထိုးစစ်ဆင်လာတာဟာသူတို့ရဲ့ဖိတ်ခေါ်မှုစီကိုရောက်လာအောင်စစ်ရေးနည်းနဲ့ဖိအားပေးနေတာဖြစ်နိုင်တယ်လို့လည်းကချင်နိုင်ငံရေးလိလာသုံးသပ်သူကသုံးသပ်ပြောဆိုထားပါတယ်။မင်းအောင်လှိုင်သမ္မတတက်လို့တဲ့နောက်မှာဇူလိုင်လကုန်ထိငြိမ်းချမ်းရေးဆွေးနွေးဖို့ခေါ်နေတာရှိတယ်လေ။အဲဒီမှာတက်ရောက်ဖို့အရေးရောက်မပြတဲ့အဖွဲ့အစည်းတွေငြိမ်းချမ်းရေးဆွေးနွေးဖို့မလာနိုင်ဘူးလို့သူတို့ထင်တဲ့အဖွဲ့တွေကိုဥတီပြီးတော့ထိုးစစ်ဆင်တိုက်ခိုက်နေတာလို့မြင်ပါတယ်။စကိုင်းမကွေးမန္တလေးကတော့NUGရဲ့နယ်မြေဆိုတော့သူတို့ကိုလည်းဖိတိုက်နေတယ်လို့ကျန်တဲ့တိုင်းဒေသလက်နက်ကိုင်တပ်ဖွဲ့တွေကိုလည်းဖိအားပေးဖို့ထိုးစစ်ဆင်နေတာလို့မြင်ပါတယ်။ကချင်ပြည်နယ်ဘက်ကတော့အဓိကဗမော်မကြအောင်ရွှေကူကနေအင်အားဖြည့်လာမယ်လို့မြင်တယ်။တိုက်ပွဲကပို့ပြီးတော့ပြင်းထန်လာတော့မယ်။ကချင်လွတ်လပ်ရေးကောင်စီ KIC ရဲ့ဒုတိယဥက္ကဋ္ဌဒုတိယဗိုလ်ချုပ်ကြီးကွန်မော်ကစကိုင်းတိုင်းကိုကချင်ပြည်နယ်ရဲ့ခြံဝင်းတကပောက်အဖြစ်တင်စားထားပြီးစကိုင်းတိုင်းအထက်ပိုင်းကကောလင်ကတာနဲ့ကန့်ဘလူစတဲ့ကသုံးလုံးဒေတာကိုတော်လန်ရင်အင်အားစုတွေစိုးမိုးထားနိုင်ဖို့ဟာကချင်ပြည်နယ်ရဲ့လုံခြုံရေးအတွက်အဓိကကျတယ်လို့ပြောဆိုခဲ့ပူးပါတယ်။ဒါကြောင့်လဲအာနာသိန်းစစ်တပ်ဟာသူတို့အင်အားလျော့နေတဲ့ဒီဗျူဟာမြောက်နယ်မြေတွေကိုပြန်လည်ထိန်းချုပ်နိုင်ဖို့အခုလိုအင်အားထောင်ချီသုံးပြီးမြို့တွေကိုတိုက်ခိုက်သိမ်းပိုက်လာတာဖြစ်တယ်လို့နိုင်ငံရေးလိလာသုံးသပ်သူတွေကထောက်ပြကြပါတယ်။လက်ရှိမော်လူမြို့ကိုရောက်ရှိနေတဲ့အာနာသိန်းစစ်ကြောင်းတွေရဲ့ရှေ့ဆက်ရမယ့်ဥတီချက်နဲ့ပတ်သက်လို့ KIA ရဲ့သတင်းနဲ့ပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးကတော့ဒီစစ်ကြောင်းဟာကချင်ပြည်နယ်မူးညင်းဘက်ကိုဥတီမလားဒါမှမဟုတ်ရှမ်းမြောက်ဒေသဘက်ကိုစစ်ကြောင်းထိုးမလားဆိုတာကိုဆက်လက်စောင့်ကြည့်ရမယ့်အနေအထားဖြစ်တယ်လို့ ARD ကိုပြောပါတယ်။